哎，也说艳照。不过这是野外，有点野外了。挖挖的啦。他个怕的是吹大爷他们没压着你不要给你接触电影问题没有干部后来你说了难道都怕大吧拿了啊！人家的朋友就是不挂不挂的，不挂不挂的。啊！都想买的，我把公园买进了，多少钱一样？我这样买回家了。那么累嘛吧？
ွင်းတော်ရေးအခုကတော့စကန်လိုက်နဲ့ဝမ်းဝမ်းဖြစ်နေပါတယ်အခုကနောက်ဆုံးပွဲပါစကန်လိုက်နဲ့နောက်ဆုံးပွဲပါအခုဗီယက်နမ်ဗီယက်နမ်ငါမမြန်မာရှစ်မှတ်ပါ ပထမအတွဲကကိုင်းတော်ဟာဇာဟာအောင်မျိုးနိုင်တဲ့ဇင်ကိုတို့အတွဲနှစ်ပွဲပြတ်နိုင်တာပါပဲပထမအတွဲနိုင်တာပါဒါဒုတိယအတွဲနောက်ဆုံးပွဲပါမှာဆက်မှတ်အဗီယက်နမ်ငါးမှတ်ပါအခုမြန်မာစားပေးအားရထိုးလိုက်တာကိုဝင်းနေဝေးရချက်ကြည့်နေတာစီးပေါ်ကြာမကြအဲ့ဒီအမတ်ရရင်တော့ကြာဟိုဘောက်ရင်ခေါ်ရင်ကိုဘောက်ရပြီဟိုဘောက်ရင်ခေါ်ရင်ကိုဘောက်ရပြီ good good ကြာတယ်ဟောမြန်မာစက်တမဖြစ်သွားပါပြီရမ်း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 တာဘုဘောရင်ခွန်ဘုဘောရင်ခွန်တွေ့ရတယ်ဘုဘောရင်ခွန်တွေ့ရတယ်ဘယ်ကြောင့်လဲစီးသမားဆိုင်ဘယ်လိုဒီဘုဘောကညေเซเว่น11มาเบียนัน9มัดเนี่ยมา17มัดป่ะไอ้ลูกเนี่ยแกกันเซเว่นต้วยป่ะใช่ตาใจรวมขนาดแยบเลย
တို့တတိယိတ်ပါမြမစက်သုံးမှတ်ရေနဲ့ရှင်းမှတ်ပလေးမှာ UN ရှင်းမှာပါဟောပြီးပေါ့ဟော58ပါမြန်မာ15မှတ် UN ရှင်းမှာပါနိုင်ဖေဗရီပါမြန်မာ15မှတ်ရေနဲ့ပြင်းပါပါဘောလုံးရောက်ပြီလေဘောလုံးရောက်ပြီလေโอเคပါတဲ့960ပါ ကိုထမဲ့ဟောပါ MP 7 8 1 2 3 4 5 6 7 8 9 10 11 12 13ကျွန်တော်မမီတော့ဘူး9 somebody ပြည့်သွားပါပြီစားပြီးတစ်လုံးထပ်ပေါက်ပါတန်ဒီနိုင်ပြည့်သွားပါပြီN20 ပါမြန်မာနိုင်သွားပါပြီခင်ဗျာမြန်မာနိုင်သွားပါပြီခင်ဗျာပထမ first line နဲ့လည်းမြန်မာနှစ်ပွဲပြတ်နိုင်သွားပါတယ် second line နဲ့မှာတော့နှစ်ပွဲတစ်ပွဲနဲ့မြန်မာနိုင်သွားပါတယ်အဲဒါပေမဲ့ third line နဲ့အနေနဲ့အင်္ဂလိပ်အောင်လေးတို့အတွေ့ဝင်လာမှာဖြစ်ပါတယ်ခင်ဗျာတက်လိုင်းနဲ့ကစားမှာပေါ့ခင်ဗျာ
တော့ကျွန်တော်